1954ခုနှစ်မြန်မာနိုင်ငံတရားစီရင်ထုံးစာမျက်နှာနံပါတ်18ဦးထွန်းကြည်နှင့်အတွင်းရေးမှူးတထုံခရိုင်အလौသမားရော်ကြီးအရာရှိပေါင်မျိုးနှင့်အလौသမားရော်ကြီးစီစစ်ရေးကော်မတီဤစီရင်ထုံးအော်ဒီယိုဘုတ်ကိုအထက်တန်းရှိနေဦးအောင်ခိုင်ဦးအထက်တန်းရှိနေဒေါ်ပြပြဖြိုးနှင့်တရားလွှတ်တော်ရှိနေဦးထိန်လင်းဦးတို့မိသားစုကစီစဉ်ဆောင်ရွက်ပြီးဒေါ်ယူပါစုံမင်းမှဖတ်ကြားခြင်းဖြစ်ပါသည်တရမအထွေထွေအယူခံမှုဥက္ကဋ္ဌအဖြစ်ဦးထွန်းအောင်ကျော်အဖွဲ့ဝင်များအဖြစ်ဦးကြည်များနှင့်ဦးတန်းစင်တို့ပါဝင်သောဗဟုတရားစီရင်ရေးအဖွဲ့ရှိတွင်ဦးထွန်းကြည်နှင့်အတွင်ရေးမှူးတထုံခရိုင်အလौသမားရော်ကြီးအရာရှိပေါင်မျိုးနဲ့အလौသမားရော်ကြီးစီစစ်ရေးကော်မတီအလौသမားရော်ကြီးဥပဒေရော်ကြီးတက်မှတ်ရန်အလौသမားရော်ကြီးစီစစ်ရေးကော်မတီကအလौသမားဤဝင်ငွေညီ၍မည်မျှဖြစ်သည်ဟုဆုံးဖြတ်ချက်အပေါ်အလौသမားကအယူခံပိုင်ခွင့်ရှိမရှိဆုံးဖြတ်ချက်အလौသမားတဦးဤဝင်ငွေညီ၍မည်မျှဖြစ်သည်မှာအကြောင်းအချင်းအရာအချက်အလက်ဖြစ်သည်အလौသမားရော်ကြီးနီးဥပဒေပုံမှ30အရာအလौသမားရော်ကြီးစီစစ်ရေးကော်မတီဤဆုံးဖြတ်ချက်ကိုဥပဒေအချက်အလက်နှင့်ပတ်သက်၍သာအယူခံဝင်ပိုင်ခွင့်ရှိသည်အကြောင်းအချင်းအရာအချက်အလက်နှင့်ပတ်သက်၍ဆုံးဖြတ်ချက်ကိုအယူခံဝင်ပိုင်ခွင့်မရှိချေတို့ဖြစ်၍အလौသမားခ၎င်း၏နေတွက်နှုံထားနှင့်ပတ်သက်၍အလौသမားရော်ကြီးစီစစ်ရေးကော်မတီ၏ဆုံးဖြတ်ချက်ကိုအယူခံဝင်ပိုင်ခွင့်မရှိအယူခံတရက်လိုအတွက်အယူခံတရက်ခံအတွက်ရုံးတဟာယမစ္စတာ SK ကိုအယူခံတရက်လိုဦးထွန်းကြည်ကပေါင်မျိုးနဲ့ဇင်းကြိုက်ကြောင်မိုင်းမှကြောက်ထုအလौသမားတဦးဖြစ်သည်1982ခုနှစ်ဒီဇင်ဘာလ25ရက်နေ့တွင်ကြောက်ထုနေရာမှ၎င်း၏ဘယ်ဘက်မျက်လုံးကိုကြောက်ခဲထိမှန်ပြီးဒဏ်ရာရရှိခဲ့သည်ရင်းဒဏ်ရာကြောင့်မျက်လုံးကိုထုတ်ပစ်ပြီးပလတ်စတစ်မျက်လုံးအစားထိုးပေးခဲ့ရသည်ထို့ကြောင့်အယူခံတရလူကကြောင်မိုင်းမှအလौသမားရော်ကြီးရလိုချောင်းတောင်းဆိုခဲ့သည်ပေါင်မျိုးနဲ့အလौသမားရော်ကြီးစီစစ်ရေးကော်မတီကအယူခံတရလိုဒဏ်ရာမရမီတစ်နှစ်အတွက်ဝင်ငွေပေါ်မူတည်ပြီးအလौသမားရော်ကြီးနီးဥပဒေပုံမှ9 1ကကြီးအရလစာနှုန်းတလ60ကျပ်နှင့်လုံအားဆုံးရှုံးမှု33ရာခိုင်နှုန်းတတ်မှတ်၍အလौသမားရော်ကြီး998ကျပ်62ပြားပေးရန်အမိန့်ချမှတ်ခဲ့သည်ရင်းရော်ကြီးပမာဏမှာနည်းသည်ဟုဆိုပြီးအမိန့်ကိုမကျေနပ်၍ဦးထွန်းကြည်ခအယူခံဝင်ခြင်းဖြစ်သည်ဦးထွန်းကြည်ခသူ၏တနေ့ဝင်ငွေမှာ6ကျပ်မှ8ကျပ်50ပြားဖြစ်သည်ထို့ကြောင့်တလ60ကျပ်နှုန်းနှင့်တွဲ၍အမိန့်ချမှတ်ခြင်းမှာမှားသည်ဟုတင်ပြသည်ဝင်ငွေမှာတစ်နေ့6ကျပ်မှ8ကျပ်50ပြားဖြစ်သည်ဟုတင်ပြချက်ကိုလက်မှတ်ခံပေးတလ60ကျပ်နှုန်းနှင့်တွဲပြီးအလौသမားရော်ကြီးစီစစ်ရေးကော်မတီကရော်ကြီးတတ်မှတ်ခဲ့ကြောင်းတွေ့ရသည်ဇင်းကြိုက်ကြောင်မိုင်းကော်ပိုရေးရှင်းမှဦးထွန်းကြည်ကို1980ခုနှစ်ဒီဇင်ဘာလမှ1982ခုနှစ်နိုဝင်ဘာလအထိလောက်ခများထုတ်ပေးခဲ့သောစည်ရင်းစရာအရအလौသမားရော်ကြီးစီစစ်ရေးကော်မတီကရော်ကြီးတွက်ချက်၍တတ်မှတ်ပေးခြင်းဖြစ်သည်ယင်းစည်ရင်းစရာတွင်ဖော်ပြထားသည့်လောက်ခများသည်မဟုတ်မမှန်ကြောင်းယင်းငွေထက်များကြောင်းဦးထွန်းကြည်ကတတိအထောင်အထားတင်ပြခဲ့ခြင်းမတွေ့ရချေထို့ကြောင့်
အလုံးသမားရောကြီးစီစီရေးကော်မတီသည်ဦးထွန်းကြည်၏လာစဉ်ဝင်ဝေနှုံထားတွတ်ပုံတွင်မှာဥပဒေအရမှားယွင်းချွတ်ချော်ခဲ့သည်ဟုမဆိုနိုင်ပေ။ထို့အပြင်အလုံးသမားတဦးဤဝင်ဝေညီရွေးမိမျှဖြစ်သည်မှာအကြောင်းအချင်းအရာအချက်အလက်ဖြစ်သည်။အလုံးသမားရောကြီးနေဦးပဒေပုံမှ 30 ရာအလုံးသမားရောကြီးစီစီရေးကော်မတီ၏ဆုံးဖြတ်ချက်ကိုဥပဒေအချက်အလက်နှင့်ပတ်သက်၍သာအယူခံဝင်ပိုင်ခွင့်ရှိသည်။အကြောင်းအချင်းအရာအချက်အလက်နှင့်ပတ်သက်၍ဆုံးဖြတ်ချက်ကိုအယူခံဝင်ပိုင်ခွင့်မရှိချေ။ဦးထွန်းကြည်၏နေအတွက်နှုံထားနှင့်ပတ်သက်၍အလုံးသမားရောကြီးစီစီရေးကော်မတီ၏ဆုံးဖြတ်ချက်ကိုအယူခံဝင်ပိုင်ခွင့်မရှိ။ထို့ကြောင့် ဦးထွန်းကြည်၏တင်ပြချက်ကိုလက်မခံနိုင်ပေ။အထက်ဖော်ပြပါအကြောင်းများကြောင့်အယူခံကိုစရိတ်မရှိပါလက်လိုက်သည်။